Namo Tassa Bhagavato Arahato Samma Sambuddhassa. Bồ Sao Sư Di Đà Mô Duyệt, Bồ Thành NhânတရားLâu Dòng Con Kinh Nghiệm Bia Sĩ Cô, Chỉ Liên Nhân Lâu Lực Sâu Ngô Sĩ Cô Ba Y Sĩ Bia Yào. Bồ Sao Sư Di Đà Mô Duyệt, Bồ Thành NhânတရားLâu Dòng Con Kinh Nghiệm Bia Sĩ Cô, Chỉ Liên Nhân Lâu Lực Sâu Ngô Sĩ Cô Ba Y Sĩ Bia Yào. Bồ Sao Sư Di Đà Mô Duyệt, Bồ Thành NhânတရားLâu Dòng Con Kinh Nghiệm Bia Sĩ Cô, Chỉ Liên Nhân Lâu Lực Sâu Ngô Sĩ Cô Ba Y Sĩ Bia Yào. Cái này là sao? Nó sẽ được khu này, cho nó là con này yên đi. Mình là sĩ đô, nhà dân sĩ cả là đặc biệt mà. Nhưng mà đi theo bài, cái chuyện gì này, Buddha ưu thị ta. Nhưng mà đi theo bài chất lý giáo, cái chuyện gì này chất lý giáo, Buddha ưu thị ta là chất lý giáo. Kamulung Sitirum Yaji Duma Kamulung Sitirum Yaji Duma Tisao Nide Tamana Dukha Chao Sao Chisamin Tamana Dukha Chao Sao Doji Miyazo Omi Pisi Dwe Yaro Usao Bido Nene Yayaka Sina Shenya Yashin Lupi Dumya Sina Tata Swapshin Alukuturi Bawali Shibari Tinikone Yemya Niba Yaraleti Yauda Napanini Lao Shilagami Pipari Di Napanini Lao Duma Longani Lemya Yipi Dabari Zeno Chào rồi Thầy mục sẽ đâu của đại lễ về nó trong sự shake của người cả hiện đang ở đó rồi nhà chùa mình là này giờ bụng bột đi chùa là để đang ở rồi cái lễ về trong đi mà tòa ấy giờ để chú tự chan đi để giờ trong đi mà tòa ấy giờ để chú biết được luôn từ đến đâu nhà này bọn nó cái bọn Hello, Kakari Netuira. Tangaro di Badal Jamala, Lezo, Nandi Jamapuno, Chauzo Diare. Di Piawanema, Tangaro di Yajin, the Lindo Muya, Nia Tangin, the Piso now, Kishia, but it is a Tanga Johnson, Sopuya to it. Say good chicken, no? Capido, Tijuaji, Sierra Tangaro Idi, Joala Gemesu Leve, Sierra Idi Nintendo, Sau, Luani de Jump. Kusao Lessa Tanga Sangu, Bono, Tanazo, Kongpion, Juza Bido, Tisao Chipari. And the Tanga Jong, Lucian Yaga, Lesrina Teta, and Ludanya Bade, Nepaya, Nisa, Bido, Zeno. Sound like it. Janga Yapamana got a Picuse, Lizan Nabi, Natek, Janga Chipari, Otaka Midai, Campono. The Apotaka Leve, Todom Pini Babi, she say I can no longer be look to Luya Babi. Lucian Ile, Sina Teta than the Ludan Gajara. Jatimon, not how Joe gave you Chipari. Chobay Diado, Congo, Mumun Lomasu, Lotalu Pupido, Kojama Pite, Bono, Jatimon, don't talk, Joloti, Mata Pade. Mata de Leve, Sina Teta than the Alonga, one will be dog. Ludanya Bade, Puzo Jabane, Kamulo City of Yaji Potago, Tiso, Anubolo, Jalago Puragono, Tamagono, Tanga Gono, Ruye, Potago, Tiso, Anubolo, Jalago Seroduye, Simando, Sirena Simando, Shoji Mudi, Jalago Halondo, Lucian, Daiga, Daiga, Mabonturo, Gonduye, Simando, Sirena, Simando, Yoji Mudi, Jalago Hello, Luciania, Kubekala Yima, Dauma, Dradia, Tatan Dampie, Luciani,
စေရနာထက်ထက်တန်တန်ဖြင့်လူတန်းတွေကတွေ့ရတဲ့အတွက်ကြောင့်ဘုရားတို့အနေနဲ့ဒေသခံဗုဒ္ဓဘာသာများရဲ့ကိုယ်စားအထူးပဲဝမ်းမြောက်ပြီးပါတယ်အထူးပဲကျေးဇူးလက်တင်ပါတယ်ဒီဘုရားဝန်းမှာဘုန်းတို့ဇန်နဝါရီလ1 ရက်နေ့ကနေစပြီးတော့နှစ်ဦးအလှူတော်နှစ်ဆန်း1 ရက်နေ့ကနေစပြီးတော့ညစဉ်ရည်သက်ချက်လာခဲ့တာလေဒီနေ့ဆိုရင်9 ညမြောက်ရှိခဲ့ပြီဖြစ်ပါတယ်ဒီနေ့လူတန်းထားတဲ့လူချင်းများကတော့ဘုဒ္ဓအုံမြို့ကောင်းကထောင်ရက်ွက်ဒေါ်ထွေးကိုနေကွန်ပစ္စည်းရောင်းဆိုင်မိသားစုတို့ကလည်းအလှူတော်ငွေ3 သိန်းကျပ်ရန်ကုန်အင်းစိန်မြို့ထမ်းမင်ကုန်းရက်ွက်ပါကင်ဥဖို့သာမိခင်တော်စင်မြင့်ကတော်စိန်မြင့်အမှုထားပြီးတော့မိခင်ကြီး90 နှစ်ပြည့်ထိမ့်မှတ်သမီးတော်သူစားခိုင်ရလည်းပဲအလှူတော်ငွေ3 သိန်းကျပ်ရန်ကုန်ကနေလှမ်းပြီးတော့လူတန်းပါတယ်မိခင်ကြီးတော်တင်ဦးနဲ့အတော်များကိုအမှုထားပြီးတော့သမီးမမေကြော့ခိုင်မမေကြော့ခိုင်ခေါ်မရှုမေမန္တလေးမြို့ကလည်းပဲအလှူတော်ငွေ3 သိန်းကျပ်လူတန်းထားပါတယ်ကြောက်တောင်မြို့မန်နော်ကူမှာလည်းပဲလူတော်ငွေ3 သိန်းကျပ်လူတန်းထားပါတယ်တရုတ်ပြည်ကျေခေါင်ကိုနေမင်းနောက်ဝေးလိုက်လို့နဲ့ဆက်ဆက်ပြီးတော့ဦးမောင်မောင်မြင့်တော်ရင်ရင်နှဲ့သားမောင်မျိုးမင်းထွန်းမိသားစုကလည်းအလှူတော်ငွေ3 သိန်းကျပ်လူတန်းထားပါတယ်ကိုဝမ်းယုံမနွယ်ဦးမွန်တာတုတဆွဲသမီးစုလေးကြီးတို့ကလည်းလူတော်ငွေ2000ကျပ်ဒေါ်စိန်မီမိသားစုမန္တလေးမြို့ကလည်းလူတော်ငွေ1000ကျပ်ဖခင်ဦးထွန်းခင်အားရည်စူး၍ဦးစောခိုင်မချောစုဝင်သမီးမစုဝေးသမီးမမြပန်းနုခိုင်ခန္ဒီမြို့ကလည်းလူတော်ငွေ2000ကျပ်ဖခင်ဦးလီစောအားရည်စူး၍မိခင်ဒေါ်ယုံဖန်အားမူထားကကုတင်မောင်ထွန်းမိသားစုမန္တလေးရလည်းပဲလူတော်ငွေ3 သိန်းကျပ်တသောတော်ရင်တွေမိသားစုနတ်ခမ်းမြို့ကလည်းလူတော်ငွေ4000ကျပ်လူတန်းထားကြပါတယ်ကောင်းနိုင်မြင့်မမီပြုံးမြင့်သာဆွေအောင်မြင့်မိသားစုမန္တလေးရလည်းပဲလူတော်ငွေ3 သိန်းကျပ်တော်စိတ်စိန်မိသားစုနဲ့ဥမောင်မောင်တို့ကလည်းပဲလူတော်ငွေ3000ကျပ်တော့တရုတ်ပြည်နယ်စပ်မူဆယ်မြို့ဆရာကြီးဦးမြင့်ရွှေတော်မချိုဖောင်ဒေးရှင်းကိုပိုင်တက်တန်းကြောင်းကာယကံပရိဒအတင်းကြီးရဲ့ဥက္ကရာကြီးမိသားစုကလည်းပဲဒီလထီပေါက်တဲ့လူတော်ငွေ3 သိန်းကျပ်ကိုကောင်းမှုလို့တန်ခါဆောင်အတွက်လူတန်းထားပါတယ်အုတ်တွင်းမြို့လက်ပံခုံရွာမိခင်ကြီးဒေါခင်ဆန်းအေးအမှုထား၍ဒေါတိတာထွန်းကလည်းပဲလူတော်ငွေ9000ကျပ်လူတန်းထားပါတယ်ယခုလူတန်းကြတဲ့အလှူရှင်များဟာတန်ခါကုန်ကိုရည်မှန်းပြီးတော့လူတန်းသောတန်ခါဒါနဆိုလည်းမှန်ပါတယ်တန်ခါတော်ဒီတရင်သုံးမဲ့ကျောင်းဆောင်တော်ကြီးအတွက်ဝိဟာရဒါနဆိုလည်းမှန်ပါတယ်ကျောင်းလူဟာထာဝရအလူလူအိတ်နေတော့လေကုသိုလ်မအိတ်အမြဲထာဝရကုသိုလ်ရနေတဲ့အတွက်ကြောင့်ဒီကျောင်းကိုဆက်ဆက်နေတဲ့ရန်တန်ကတော့ရှင်သူမြတ်တို့ရဲ့ပရိယတိကုသိုလ်ပฏิပတ်တိကုသိုလ်သာသနာပြုကောင်းမှုကုသိုလ်တွေဟာမိမိတို့ရဲ့စင်ပွားဆက်ဆက်နေတဲ့အတွက်ကြောင့်ထာဝရကုသိုလ်ရနေတော့ထာဝရကုသိုလ်ကြီးဖြစ်ပါလေဘယ်လိုပမောစေရပြားကြီးမကြခဏဟောနေကြတယ်ဟောကြားနေတဲ့ကိန္ဒရတုံးဆိုရှိပါတယ်နော်ကိန္ဒရတုံးမှာခွန်အားကြီးခြင်းဘာကိုလှူရမှာလဲနတရဘာမိကွန်ငါမိပါတယ်နံပါတ်1ခွန်အားကြီးခြင်းဘာကိုလှူရမှာလဲနံပါတ်2အစင်းလှခြင်းဘာကိုလှူရမှာလဲနံပါတ်3မျက်စိကြည့်ခြင်းမျက်လုံးလှပတက်ခြင်းဘာကိုလှူရမှာလဲ
နမလေးကိုစိတ်ချမ်းသာခြင်းရင်ဘာကိုလှူရမှာလဲနမငါအဲ့ဒီ၅မျိုးလုံးလှူရရောက်ခြင်းရင်ဘာကိုလှူရမှာလဲဆိုပြီးတော့မေကွန်း၅ခုမေးခဲ့ပါလိနံပါတ်1ခွန်အားဗလကြီးမားခြင်းလို့ရှိရင်စွန့်ခဲပွဲဘောဆင်ဒီအစားတောက်တွေလှူရမှာဖြစ်ပါလေအစဲရူပလမ်းမတင်တဲ့ခြင်းနဲ့ဆိုလို့ရှိရင်အဝတ်တန်းစာတွေလှူရမှာဖြစ်ပါလေယစီအလင်းကြည်လင်တောက်ပါခြင်းဉာဏ်ပညာကြီးမားခြင်းဆိုတဲ့ကြိုတရားရရှိခြင်းနဲ့ပါဆိုလို့ရှိရင်လက်စစ်မီးတို့စီမီးတို့လှူရမှာဖြစ်ပါလေကိုချမ်းသာခြင်းစိတ်ချမ်းသာခြင်းဆိုတဲ့အကျိုးတရားတွေရရှိခြင်းနဲ့ဆိုလို့ရှိရင်ရှင်လူရမှာဖြစ်ပါတယ်ရှင်ဆိုတာသွားလာရေးအဆင်ပြေဖို့ရာအတွက်မော်တော်တို့ကားတို့စလီတို့ကားရီမော်တော်တွေဒီမလူနိုင်ကားလက်မှတ်တို့အကြီးစရိတ်တို့ဒါတွေလူတန်းပါပဲလေနောက်ပြီးတော့ဦးဇင်းတို့ဇာထဲမှာတော့သွားလာရေးအဆင်ပြေဖို့ရာအတွက်ဖက်နက်တို့တောင်ဝေးတို့လှူဒန်းခြင်းဟာလည်းပဲရှင်လှူတာနဲ့တူပါလေလို့မြတ်စွာဘုရားကအဲ့လိုမိန့်တော်မူထားပါလေအဲ့ဒီအကျိုးလေးမျိုးလုံးအကြောင်းလေးမျိုးလုံးလှူရရရောက်ပြီးတော့အဲ့ဒီအကျိုးတွေအကုန်လုံးရခြင်းနဲ့ပါဆိုလို့ရှိရင်တစ်မျိုးတည်းလှူပြီးတော့အဲ့ဒီလေးမျိုးလုံးလှူရရောက်ခြင်းရင်ဘာလို့လှူရမှာလဲဆိုတော့လေးမျိုးလုံးလှူရရောက်ခြင်းရင်တော့အကြောင်းလှူရမှာဖြစ်ပါတယ်အစာဦးလှူရမှာဖြစ်ပါတယ်ကျောင်းလှူတဲ့စာအုပ်လှူတဲ့ဆိုတာလေတဦးတယောက်တည်းလှူရမယ်လို့မဟုတ်ပါဘူးမိမိတို့ကြုံကြိုက်တဲ့အခါမှာမိမိတို့စွမ်းတဲ့မြတ်ကုသိုလ်ပါဝင်ခြင်းဟာဒါကျောင်းလှူရှင်ကျောင်းတာရိကကျောင်းတာရိကမှာအဖြစ်ခံယူလို့ရပါတယ်ယနေ့ကချင်ပြည်နယ်ဘုဒ္ဓဩဒေသမြန်မာပြည်ပြပိုင်းရဲ့ကျက်တရီသာကောင်းမှုလို့စီတီတော်မြတ်ကြီးအတွင်းမှာလိုအပ်နေတဲ့တက္ကိကဝိဟာရတန်ခါဒါနကျောင်းတော်ကြီးလူရညတဲ့အလှရှင်တွေဦးဇင်းတို့အနေနဲ့မတန်မှဝမ်းမြောက်သွားတယ်မတန်မှဝမ်းသာပါတယ်မတန်မှလည်းသူကျေးဇူးတင်ပါတယ်ဒေသနယ်ကဗုဒ္ဓဘာသာကဦးဇင်းတို့ဒီဒေသမှာ900ခိုင်နှုန်းပဲရှိပါတယ်ဟိုတစ်ချိန်တုန်းကတော့ဒါညာနှုန်းကြီးလို့ပြောလို့ရပါတယ်တဖြည်းဖြည်းနဲ့အကြောင်းအားလျော်စွာလွန်ခဲ့တဲ့နှစ်ပေါင်း200လောက်ကနေစပြီးတော့ဗုဒ္ဓဘာသာရော့လာခဲ့တာပေါ့နော်အင်္ဂလိပ်ဆိုရလက်ထက်မှာတော့တိတိတတ်တာရော့ကျသွားပြီးတော့ကျွန်တော်ခုနောက်ပိုင်းမှာကစင်ကလေးဖြစ်ပြီးတော့ဗုဒ္ဓဘာသာလည်းငယ်ညလောက်တာပဲကြံခဲ့ပါတော့လေလူပဲဖြစ်ဖြစ်အခုလိုအရှိန်ကုန်ကောင်းကောင်းနဲ့ရှိသမျှခွန်အားလေးတွေနဲ့ရှိသမျှအင်အားနဲ့အင်အားယူပြီးတော့ဟိုအနီးအဝေးရဗုဒ္ဓသာသနာတော်မြတ်ကြီးကိုချစ်ခင်နှစ်သက်မြတ်တို့တန်ဖိုးထားကြကုန်သောစေနာရှင်ပေါင်းတော်ကောင်းတို့ကဝိုင်းဝန်းပြီးတော့ကြားကန်ပြီးတော့ဆောက်ရှောက်ပေးကြတဲ့အတွက်ကြောင့်ပံ့ပိုးပေးကြတဲ့အတွက်ကြောင့်စနိုးနေတဲ့အထူးပဲဝမ်းသာပါလေ။ဒါကြောင့်ဒီကျောင်းတော်ကြီးအောင်မြင်ခဲ့မယ်ဆိုလို့ရှိရင်သံဃာတော်ရှင်သူမြတ်အပတရာကချမ်းချမ်းသာသာတည်သုံးနိုင်သောကျောင်းတော်တစ်ဆောင်ဖြစ်တော်မှာဖြစ်ပါလေ။ဒါကြောင့်ဒီကျောင်းတော်ကြီးအောင်မြင်နိုင်ရေးအတွက်ဘုန်းတော်တို့လည်းပဲခုလိုဆောင်းရသည့်ကာလမေတ္တာအေးပါလေဆိုတဲ့ဒေတာကိုလာရောက်ပြီးတော့ဒီကျောင်းတော်ကြီးအတွက်သာသနာအတွက်ဥဒ္ဒချက်တဲ့တဲ့ဘုန်းပါဝင်ပြီးတော့ကြားခံပြီးတော့စွမ်းတဲ့မြတ်အင်အားလေးနဲ့ဆောင်ရွက်နေခြင်းဖြစ်ပါပြီ။ဒါကြောင့်အလုံးတော်ဘုရားရဲ့ဆုတော်မျိုးတော်ကြီးရှင်ဒီခုနှစ်ညမြောက်ရည်သက်သွင်းချရတပြေဝေမှုပြုကြရအောင်ငါးပါးသီလအချင်းချုပ်လိုက်ဆိုကြမယ်နော်မယံဗန္တိတန္တာရဝိတ္တဒုက္ခတောဘောဇနထာယနိဗ္ဗာနတ္တသစ္စိကရဏထာယတိတရဏိနတဟပြင်စတိလံသမာဓိယာမအရှင်ဖေယတပည့်တော်တို့သည်
တန်တရာဝိစင်ယေမလူမြောက်၍ဒုက္ခချုပ်ရာနိဗ္ဗာန်ကိုမျက်မှောက်ပြုပါရခြင်းအကျိုးငါဘုရားယရနာတရားယရနာသံဃာယရနာယရနာမြတ်သုံးပါးကိုအမြတ်ဆုံးဟူ၍ယုံကြည်ပါ၏ကိုးကွယ်ပါ၏စိကပ်ပါ၏အရှင်ဘုရားငါးပါးသောသီလတော်မြတ်ကိုကျင့်သုံးခံယူစောင့်တည်ပါကုန်၏အရှင်ဘုရားတိတရဏိနတဟပိစ္ဆသီလဓမ္မံသာရုကံကတဝအပမတိနတံပါတိထာအမှန်ပါပါရှင်ဗျာကဲရည်ရချမြဝေကြအောင်အလုံးနဲ့ဆိုကြနယံဗန္တိတံကတ္တဒီမဣဒံမေပုညံနိဗ္ဗာနတ္တပစ္စယောဟောတုအရှင်ဘုရားတပည့်တော်တို့သည်ဗုဒ္ဓမြတ်စွာသာသနာတော်မြတ်ကြီးကိုပူဇော်သောအဖြစ်ကချင်ပြည်နယ်ဘုဒ္ဓဩဒေတဗုဒ္ဓသာသနာဖွံ့ဖြိုးတိုးတက်ရေးတည်တတ်ခိုင်မြဲရေးအထောက်အပံ့ဖြစ်ပါစေရန်ရွှေစံမင်းဆရာတော်ဥဆောင်၍ကောင်းမှုလုံးစိတ္တိတော်မြတ်ကြီးအတွင်၌ရွှေစံမင်းဆရာတော်ဥဆောင်၍တိစလူတန်းနေသောသမဏဒုက္ခသံဃာအကြောင်းဆောင်တော်ကြီးအတွက်တပည့်တော်တို့စွမ်းနိုင်သမျှလူတန်းကြပါကုန်၏အရှင်ဘုရားစွမ်းနိုင်သမျှဆောင်ရွက်ကြပါကုန်၏အရှင်ဘုရားအလူရှင်များလူတန်းနိုင်ရန်တပည့်တော်တို့စွမ်းနိုင်သမျှအကျိုးဆောင်ကြပါကုန်၏အရှင်ဘုရားတရဏဂုံသုံးပါးနှင့်တကွငါးပါးသောသီလတော်မြတ်ကိုလည်းကျင့်သုံးခံယူစောင့်တည်ပါကုန်၏အရှင်ဘုရားမေတ္တာဘာဝနာပွားများကြပါကုန်၏အရှင်ဘုရားယနေ့ယခုပြုလုပ်အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဖြာဖြာတို့ကြောင့်ဘဝခရီးလမ်းနိဗ္ဗာန်ခရီးလမ်းဖြောင်းဖြူသာရာ၍မချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာရပါလို၏အရှင်ဘုရားဒုက္ခခတ်သိမ်းချုပ်ငြိမ်းရပါလို၏စိတ်ချမ်းသာကြောင်းတိုးတက်ကြောင်းဖြစ်သောပညာရှိသူတော်ကောင်းတို့နှင့်သာမိဝဲပေါင်းသင်းရ၍ထူးချွန်သောထက်မြက်သောဉာဏ်ပညာတို့နှင့်ပြည့်စုံရပါလို၏အရှင်ဘုရားယနေ့ယခုပြုလုပ်အပ်သောကုသိုလ်ကောင်းမှုအစုစု၏ဘုရားကကိုအမိအဖအဖိုးအဖွာဆရာသမားဆွေမျိုးများနှင့်30ဘုံကျင့်လေကုန်သောဝိနည်းယအပေါင်းတို့အားအမြတ်ပေးဝေပါ၏အမြတ်ပေးဝေပါ၏တပည့်တော်တို့၏ကုသိုလ်ဖို့ကိုမျှော်လင့်ဆောင်စားနေကြသောပ
ပုဂ္ဂိုလ်ပေါင်းတို့အားလည်းမြတ်ပေးဝေပါ၏အမြတ်ပေးဝေပါ၏အထူးအားဖြင့်ကောင်းမှုလုံးစိတ္တိတော်ဝင်းတွင်၌သောက်ရှောက်၍နေကြသောမိခို၍နေကြသောပုဂ္ဂိုလ်ပေါင်းတို့အားအမြတ်ပေးဝေပါ၏အမြတ်ပေးဝေပါ၏အမြတ်ရ၍ဝန္တာကြသည်ချမ်းသာကြသည်ဖြစ်ကြပါစေသောအလုံးအကြတမြအမြအမြအမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးအကြတမြအမြအမြအမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြာကြာသမျှအမြအမြအမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓုဘဝတုတပ္ပမေဃလံရခန္တုတပ္ပဒေဝတာတပ္ပဗုဒ္ဓ ानु ဘာဝေနတရာဒုက္ခိဘဝန္တုတေဘဝတုတပ္ပမေဃလံရခန္တုတပ္ပဒေဝတာတပ္ပဓမ္မာ ानु ဘာဝေနတရာဒုက္ခိဘဝန္တုတေဘဝတုတပ္ပမေဃလံရခန္တုတပ္ပဒေဝတာတပ္ပတံဃာ ानु ဘာဝေနတရာဒုက္ခိဘဝန္တုတေတေတုံမကံကချင်ပြည်နယ်ဗုဒ္ဓဝတိတဗုဒ္ဓကချင်ပြည်နယ်ဗုဒ္ဓဝတိတကောင်းမှုလုံးစိတ္တိတော်မြတ်ကြီးဝင်းတွင်၌တည်ဆောက်နေသောရွှေသမင်တမနာဒုက္ခတန်ငါကျောင်းတော်တော်ကြီးကိုမိမိတို့စွန့်နိုင်သည်များကုသိုလ်ပါဝင်လူရန်ကြကုန်သောတင်တိုင်ကတိုင်ကမပေါင်းသူတော်ကောင်းတို့အားတပ္ပမင်္ဂလံတပ္ပမင်္ဂလာနိနေဥခါကာလခါတမြတ်မှာစ၍ကောင်းကျိုးချမ်းသာမင်္ဂလာကျက်တည်းဖြာဖြာတို့သည်ဘဝတုဘဝင်တုကောင်းစွာမသွေဖြစ်ကြပါစေကုန်တည်းတပ္ပဒေဝတာတပ္ပဒေဝတာနိအိမ်ဆောင်နဲ့ကျောင်းဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့စီတီတော်ဆောင်နဲ့သာသနာဆောင်နဲ့အစရှိသောနမျက်နှာကောင်းတဲ့ပေါင်းတို့သည်လည်းပဲရခန္တုကောင်းစွာမသွေဆောင်းရှောက်ကြပါစေကုန်တည်းတပ္ပဗုဒ္ဓ ानु ဘာဝေနကင်္ဂဝါလူတေစုမကပွန်တော်မူကြကုန်သောဘုရားရှင်တို့၏တကုရှိသောအနုဘော်တော်ကြောင့်၎င်းတပ္ပဓမ္မာ ानु ဘာဝေနတရားတော်တို့၏တကုရှိသောအနုဘော်တော်ကြောင့်၎င်းတပ္ပတံဃာ ानु ဘာဝေနတန်ဃာတော်ရှင်သူမြတ်တို့၏တကုရှိသောအနုဘော်တော်ကြောင့်၎င်းတရားနိယောညိယောနိညိယောပါမြဲမပြတ်ခါခတ်သိဒုက္ခိကိုယ်ရောစိတ်ပါချမ်းသာခြင်းရှိကြကုန်သည်ဘဝင်တုဖြစ်ကြပါစေကုန်သတည်းသာဓုသာဓုသာဓုအရုံတော်သူတို့ရဲ့ဆွေတော်မျိုးတော်များနှစ်သက်မှာမင်္ဂလာပေါင်းနဲ့ပြည့်စုံပြီးမေတ္တာချုပ်ရလုံကြပါစေသစ္စာဆောင်ရအောင်ကြပါစေကိုယ်ချမ်းသာစိတ်ချမ်းသာ၍ကောင်းသောလူအင်စန္ဒတွေပြည့်စုံကြပါစေ